देसा चिकन या बारो पीडुलु थु जी कम्या मंगला शिदो नेते खादम्या मा पीडुलु थु आ लोंगे सेई चंदा छेन कोई चम्मा छेन तो ने पीसों बाजे जाऊं सुमन कांग टांग लाई बारे अखो सुये नस थाउ नसले कुने नेते अचेन काला गो मचामी अचेन दो सातें जाऊं शिला दो मा छे बारे अखो चायो लादे नथाउन सेले खुने था नुई उ दोला जे काला तोने पिम्याव छेंद फीफी यौशी लाखे बि फिबारे आना शिन सने अमित प्या छोंनि ये गो नुई उ दोला जे मा नायगा ये सिये आफिन पिदु लुथु अपाउ गा वाई वन दोला ने दहा खाइमा दो औमे मो अफिन म्यावा टिनटिन तुमिन लाजा बि फिबारे चनरु हा नुई उ दोला जे गो ताइंदा दोलान ये इना सुतु ने सुपाउंबी दान्दु निम्या ये कोजमा को फांदी ये ने डेमोक्रेसी छेखान मु दुई बमा बहु यिमान छ थाबी तदा दी छौलान ने जाया बारे नुई ओ दोलान ये तोने काला अदुई मा टोंदा ने पिमा अजा नी कत दो पोंसि मु दुई को ले चनरो आलों लेतु चाचा लौसाउ नाइ खे जाबी फिप बारे ဒီလိုအချိန်ကာလမှာရှမ်းပြည်နယ်မြောက်ဘက်ကိုဗဟိုမြို့ဖြစ်တည်လာတဲ့ဒဆယ်နှစ်ခွန်စစ်စင်ရေးဟာနလမပြည့်ခင်အချိန်ကာလအတွင်းမှာမြို့ပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ခဲ့ပြီးအချမ်းဖက်စစ်ကောင်စီရဲ့စစ်စခန်းပေါင်း400ကျော်ကိုတင်ပိုက်ထားနိုင်တာတွေ့ရပါတယ်။ဒါဟာပြည်သူလူထုရဲ့လွတ်မြောက်မှုတော်လှန်ရေးကြီးရဲ့အကြီးအကျယ်ဆုံးသောခုခံတော်လှန်စစ်ရလတ်လို့ပြောလို့ရနိုင်ပါတယ်အချမ်းဖက်စစ်ကောင်စီတပ်သားတွေရဲ့လက်နက်ချအညံ့ခံမှုနဲ့စခန်းဆွန့်ခွာထွက်ပြေးမှုတွေဟာလည်းစစ်ရဲနောက်ခံတမိုင်းမှာမကြုံစဘူးလို့အောင်အရေအတွက်အလုံးအရင်းနဲ့များပြားနေတာကိုတွေ့ရပါတယ်တစ်ဆင်းတစ်စက္ကန့်စစ်စင်ရဲ့နောက်ပိုင်းစစ်ကောင်စီတပ်သားတွေရဲ့လက်နက်ချအရေအတွက်ဟာ950ကျော်ရှိလိုက်ပြီလို့ပြောနိုင်ပါတယ်နေ့စဉ်နဲ့မြစခန်းသိန်းတိုက်ပွဲတွေအတွင်းမှာလက်နက်ချအညံ့ခံတဲ့စစ်ကောင်စီတပ်သားရဲ့တွေဟာတည်ရရတက်နေတာကိုတွေ့ရပါတယ်။နှွေဦးတော်လန်ရဲ့၃နှစ်နေပါအချိန်ထိကင်းပြင်းတဲ့အတွင်းမှာစစ်ကောင်စီတပ်သား18,000ကျော်ကိုချေမှုန်းခုခံနေခဲ့တယ်လို့ကေအန်ယူကထုတ်ဖော်ပြောဆိုထားပါတယ်။ဒီရလဒ်တွေကိုကြည့်ရင်အကျန်းဖက်စစ်ကောင်စီရဲ့နေဝန်ချင်းနေကုန်းချုပ်ချိန်ဟာတဖြည်းဖြည်းနေကလာနေပြီဆိုတာထင်ရှားပါတယ်ကျွန်တော်တို့အာစပြည့်တဲ့အလုပ်ကိုဆုံးခန်းတိုင်အောင်လုပ်ရမယ်ဆိုတော့စိတ်ဆုံးဖြတ်ချက်အပြည့်အဝချထားပါတယ်ဒါကြောင့်ယခုဒီ10ဒေါ်လာရဲ့အောင်ပွဲတွင်တဲ့တင်ကျင်းနဲ့တင်းတင်းမှမဟုတ်ဘူးဆိုတာပြည်သူလူထုကိုသိစေချင်ပါတယ်ဒါအပြင်အကျန်းဖက်စစ်ကောင်စီပြုကွဲနေကုန်းချုပ်ချိန်အထိခုခံတော်လန်စည်ရဲ့အရှင်ကိုတတမတ်တဲ့တလဇတ်ခုနဲ့နိုင်အောင်ကျွန်တော်တို့အားလုံးကြိုးစားနေကြပါတယ်ဆက်အနာရှင်စနစ်အမြင့်ပြတ်ထုံရင်းရဲ့ဟာတော်လန်ရဲ့အင်အားစုအားလုံးရဲ့တူညီသောနိုင်ငံရဲ့ဆုံချက်အဖြစ်ခိုင်ခိုင်မာမာတည်ရှိနေကြောင်းလက်တွေ့ကာယကံမြောက်ပြသနိုင်ဖို့ကျွန်တော်တို့ကြိုးစားနေကြပါတယ်ပြည်သူလူထုကြီးခင်ဗျာအကျန်းဖက်စစ်ကောင်စီရဲ့ပြိုလဲမှုတွေဟာတီအီနဲ့တဖြည်းဖြည်းချင်းပြိုဆင်းနေတာကိုတင်းတင်းချာချာတွေ့နေရပါတယ်။အချမ်းဘက်စစ်တပ်ဟာလူထုစီမှာအညံ့မခံလူတာကြောင့်နောက်ဆုံးထွက်တဲ့အထိရုပ်မှရက်စက်မှုတွေကိုအစွန်းကုန်ပြသနေပါတယ်။အချမ်းဘက်စစ်ကောင်စီရဲ့စစ်ရေးရှုံးနေမှုဟာဘုံမှုချုပ်အစင်ရှိတဲ့တမမှုတွေတောင်းတိုက်ပွဲမှာကြဆုံးတာတွေကိုတွေ့ရလို့တမိုင်းမှာမရှုမလဖြစ်တဲ့တကယ်အရှုံးနဲ့ရင်ဆိုင်နေရတာကိုတွေ့ရပါတယ်။ခုခံဒေါ်လာနဲ့စစ်တွင်းမှာအကျန်းဖက်စစ်ကောင်စီဘက်ကဗျူဟာမူတည်မှုစင်ရှိတူတွေအများပြားချက်ရှုံးဖန်စီခံလာရတာတွေ့လေရှိလာပါတယ်။စစ်ကောင်စီဟာမြေပြင်စစ်ရေးမျက်နှာစာမှာတင်ပြလေးနေတာမဟုတ်ပါဘူး။နိုင်ငံတကာတန်တမာကြီးပြမှာလေလူရာမှုတဲ့အဖြစ်မျိုးအထိဖြစ်လာတာတွေ့ရပါတယ်စစ်အာဏာရှင်စရိုက်ကိုဘယ်နိုင်ငံတကာအတိုက်အဝန်ကမှလူရမသိဘူးဆိုတာကိုနိုင်ငံတကာဇက်ခုံမှမျက်ဝါတင်တင်သူမြင်လာရပြီဖြစ်ပါတယ်အလားတူဘန္ဒာရေးစစ်မျက်နှာမှာလည်းနိုင်ငံခြားအရံတွေပြက်လက်မှုတန်ကို
ဆက်ကောင်စီမရှိမလားခန္ဓာရတာတွေ့မြင်ရပါတယ်ပြပရောက်ကျွန်တော်တို့နိုင်ငံသားတွေရဲ့တော်လန်လူစိတ်အာနာဖြစ်ဆန်လူစိတ်နဲ့အကျန်းဖက်စစ်တပ်စီနိုင်ငံချမ်းကိုစီးပွန်မှုမရှိအောင်ကျူပန်အထုတ်ပေးကြတဲ့အတွက်အခုလူစိတ်ကောင်စီကိုအရှိတ်ထောင်ဆောင်ရွက်နေတာဖြစ်ပါတယ်ထို့သူအကျန်းဖက်စစ်တပ်ထုတ်ကုန်တွေမတုံ့ဆွဲရဲ့တပိတ်မောက်တဲ့ကမ္ဘိန်းတွေကြောင့်လဲဆက်ကောင်စီရဲ့
Jesuitin kumpulu bare. Jangan percaya kalau si kongsong tu nenek. Mimi tu ye si dia gu. Mimi tu pemimpin mimi lu usah bare. Kau jangan kau tibi. Bido lu tu gu. Nampak ni sedek. Sejak tu kong pika yang tua bu senjata di babi. Tapi ni lu tu gu sedek lensi. Soi kola de. Natau ni sedek. Sedek ana tinggi nak gua ga. Ajo sedek ha. Nasi ni mian bido lu tu ye. Atau-atau sahun ni ye, berdua kau tu ni, atau mungkin ni orang pilih apa le? Jangan lupa, seorang senyap ni, mungkin cuning ye tu, lenda gay, kau kan dolan segu, usang senyap ni de, dolan ye suya pilih me, tapi malay, nayaan cutong ye tu, bido lu tu ye, atau orang gu, kau kau sangsau ya de, longan tawun tu gu le, mungkin itu pun, usang ni caya dah pilih apa le? 大将，苗丹尼就耶稣亚奶奶，是耶尼兰的，多兰耶尼兰神国呗，不服就他的，不服输了，得的七十七千八的。苗丹尼就耶稣亚奶奶，比杜鲁托耶，得乌因西神国，赶快上小的当文国，唐朝尼亚的路，天朝唐内的苗亚的大马嘞，比杜文昌木龙安队国，啊，刚才破来昂，得达达阿内，就在那边嘞。 人家该看多兰这个，是哪里的带？叫那如何？还是是大家阿母见对过，故事看路没有不熟啦，这里表不路吧的？阿那先个带头多兰那都对嘛？阿那先只要没有路啊，表没路没有吧？看多兰这嘛，第二咯，世界世界的兰对带，来哪家不？ ลูกอะไรนายงานเด็กก็ได้วันก็เล่นเนี่ยท่าช้ามาท่าเด็กเสียเจ้าวัดดูกูเลยเลี้ยซาเลยน่ะจะอยากไปเลยไหมเสียเมียเป็นมาเสียอุบัติเหตุบุตรจิกันดูกูเลี้ยท่าเลยน่ะปุ๊บลูกอะไรเลี้ยเนี่ยก็ท่าเลี้ยเลี้ยดูฮะนายงานเย่หมุ่มสิเสียเจ้าวัดมีสิพี่เนี่ยเห็นแล้วฮะตัวนายเย่อันยุ่งกูยัยชุดลูกพี่เนี่ยไปเลยไหมตากูตุลิชัดปุ๊บทุ่งเลี้ยเนี่ยท่า ใจดุลูบาร์เลยปีดูลูทุกจิกเมียหนูอุตลันเย่องไปยาละตัวเตยิดปีดีตัวเดลลาดานเนี่ยเมียจันเพชรกองสีฮะยาสุบุตรกูปูมูจุลลาดาตัวยาบาร์เลยนัทเอาเนื้อเสด็จเสดอาณาติมุพิบินอจันเพชรกองสีฮะปีดูลูทุเย่เนียงบังกูตองนิบากูมีชูพิสิบิลูทุกูเนียงวุฒิบิบยาองพินิเคบาร์เลย ลูทุกอย่างแต่รู้อย่างซึ่งตัวก็เรื่องนี้สิ่งที่จำเป็นสิ่งสิ่งใดยินแต่ตัวตัวอย่างเพื่อรู้เพื่อสิ่งลูกขันใจอย่างว่าเลยสิ่งสิ่งฮะตัวอย่างอาณาเล่มลูกอย่างตัวอายัดตาปิดลูทุกุเลยสู้เลยเพียงเลยแต่เพียงมุดด้วยลูกเหตุอาจจะยังเด็กคนนั้นเสียเท่านี้สิ่งใดตัวอย่างว่าเลยสิ่งสิ่งฮะอาณาติมีต้องเรียนรู้กันละด้วยอายัดตาปิดลูทุก เลี้ยงจากกูยังจะเสร็จตัดเช็คไปเลยอาจารย์เป็นสิ่งสิ่งเลี้ยงลูกยังตัวกูมาหันด้านในตัวลูทุกข์ยาสีเด็กเป็ดดูข้าด้วยฮะแต่พี่จีมาเนชัยลันเนี่ยมาพี่บาร์เลยแต่เจ้าจะนอนรู้ยังตอนนี้ตาวันเทมาปีดูลูทุกข์ยังแต่โอเองกูก้าวไปสั่งเสียเหรอตอนนี้มูจิตคู่เนี่ยอุซาเป้ชามาทาราพี่บาร์เลยปีดูลูทุกข์จีเขมีย
ကျွန်တော်တို့ နွေဦးတော်လန်ရဲ့ အင်အားစုအလုံးဟာအာနာရှင်ကစ္စနေစုကြီးကိုအမြင့်ဖြတ်ချုပ်နှင်းစေပြီးတမိုက်တစ်ကိုပုံဖော်နေကြတာဖြစ်ပါတယ်ဒီလိုတမိုက်တစ်ကိုပုံဖော်တဲ့နေရာမှာအနာဂတ်ဖက်ဒရယ်ဒီမိုကရေစီမူဘောင်းတွေကိုခိုင်ခိုင်မာမာချမှတ်ပြီးအင်အားစုအလုံးနဲ့စုပေါင်းဆောင်ရွက်နေကြတာဖြစ်ပါတယ်တမိုက်တစ်ခေတ်ကိုဖွင့်လှစ်နိုင်ဖို့ဟာကျွန်တော်တို့အတွက်အရင်ကြီးလာပါတယ်ထိခိုက်ဆုံးရှုံးမှုတွေမြောက်
ဒါပြင်အာဇာနည်တွေရဲ့ကောင်းတွေရဲ့စွန့်လွတ်နဲ့နာခံမှုတွေနဲ့အုံမြစ်တီးပြီးတမိုက်တဲ့အခြေဟာတဖြည်းဖြည်းခိုင်မာလာနေပြီဖြစ်ပါတယ်ကျွန်တော်တို့အားလုံးအလေးအမြတ်ပြုရမှာဖြစ်ပါတယ်လွတ်လပ်မှုဟာအလကားများနိုင်ပါဘူးတန်ကြာတန်ကြေးပေးဆက်ပြီးထိုက်တန်တဲ့ရင်းနှီးမှုတွေနဲ့တလန်ဆုတ်ကြိုက်ဖို့ကြိုးစားနေကြရတာဖြစ်ပါတယ်ဒါကြောင့်တော်လန်ရင်းနဲ့ပတ်သက်တဲ့ မိသည့်အရေးကစားမဆိုအသေးဖော်ရလို့သဘောမထားပဲအလဲနဲ့ထားလို့ဆောင်ဖို့တိုက်တွန်းချင်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့လည်းပြည်သူလူထုကူစားထိုက်တော့အရေးချင်းတွေပြည်မြောင်အမဲမပြတ်ဖြစ်တင်းပြီးလှုပ်ဆောင်နေပါတယ်ဒါပြင်လူထုကတုန်တင်တဲ့လမ်းညွှန်ချက်တွေကိုတော်လန်ရေးမှုတွေနဲ့မတူဖြည့်စေပဲလက်တွေ့အကောင်အထည်ဖော်ဖို့ကျွန်တော်တို့အစိုးရအဖွဲ့ဝင်အားလုံးကြိုးစားပါ
ဒီကတော်လန်ရေးလမ်းစဉ်တစ်ခုဖြစ်ပြီးအလားတူအရေးကြီးတဲ့လူထုနိုင်ငံရေးလမ်းစဉ်ကိုလေအဓိကလမ်းစဉ်အဖြစ်ပေါင်းဆက်ကျင့်သုံးတာကိုတွေ့ရမှာဖြစ်ပါတယ်ဆက်အာနာရှင်အမြင့်ပြတ်ချုပ်နှင်းရေးကိုလုံဆောင်တဲ့နေရာမှာအခြေအနေနဲ့အချိန်ခါကိုကြည့်ပြီးတော့အတင်းတော်ဆုံးနဲ့အထီရောက်ဆုံးသောလမ်းစဉ်ကိုရွေးချယ်ကြရပါတယ်ကျွန်တော်တို့ဟာလူထုအလုံးပါဝင်တဲ့နိုင်ငံရေးလမ်း
ပြည်ပမထားပါဘူးဒေတာတွေနိုင်ငံတွေနဲ့အိန်းနီးချင်းနိုင်ငံတွေအပြင်ကမ္ဘာနိုင်ငံတည်တည်ဟာကျွန်တော်တို့ရဲ့ပြည်သူရဲ့ခြေနေကိုမျက်ခြေမပြဆောင်ကြည့်ပြီးလူအပ်တာတွေကိုကိုင်းနေတာတွေ့ရပါတယ်အဲ့ဒီအတွက်လည်းနိုင်ငံတကာတိုင်ဝမ်တခုလုံးကိုကျွန်တော်တို့ပြည်သူလူထုတွေကိုစားကျေးဇူးတင်ကြောင်းပြောလိုပါတယ်နိုင်ငံတကာဖွဲ့စည်းနေတဲ့ကမ္ဘာတစ်ကမ္ဘာသားအလုံးဟာ စစ်ကောင်စီရဲ့စစ်ရာဇမှုကျူးလွန်မှုတွေကိုမှတ်တမ်းတွေတက်တဲ့ထောက်ထားတွေနဲ့စနစ်တကျစူးစိရယူထားပြီးဖြစ်ပါတယ်လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇမှုတွေကိုမြန်မာစစ်တပ်ကျူးလွန်ခဲ့တာဟာ2018ခုနှစ်အာဏာသိမ်းမှုမဖြစ်ခင်အချိန်ကလေးကလည်းဖြစ်ပါတယ်ဒါတွေကိုနိုင်ငံတကာအဖွဲ့အစည်းတွေကထိထိရရရေးယူဖို့လှုံ့ဆော်နေကြပါတယ်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီဟာလက်နက်ကိုင
Moyesewa, Longazane, Tiamun, Sitsiboye Twin, Daya Patet Nebi, Dibine Lutugo, Gok Tuiso Miatuke, Siboye, Gaituko, let them may be, Tazu Sheneda, Tinjin Chaja, Tuyama, Shibare, Bidu Male, Sidiazo Motugo, Jolo Nedalu, Nesa Teda Male, Teda de Matini Mogo, Pandide, Yazo Motune, Moyesewa Lungandu, Gane, Sekonsiga, Daya Chumia, Yashineda, Shibare, Sidiazo. Togo, Biang Biang Tintin Julenbi, Moyu Sewane, Nanganda Yazu Modune, Daye Patenede, Sekonzi Ha, Lendaka Yazu Guide Ku, Pineda Jump, Nanganda, Taiwan Kolonene, Sekonzi Go, Tasushi Seme, Luya Mutue, Malojabu, a two meta Yakanluare, Chanaru Pidu, Dia Longo, Diamia Damune, Luta Chen Sana, Totamu, Ogoni Duet, Why won't Toban Bejabalo, Salad?
当手机买的。明白人家吗定年也年前年的 democracy 批准不过送进来的卡。对的对人家对的一年前人家对家。你是对的定年目的阿边拉西瓦工作目咕噜目对过都在喷球昂。楼上来的没路用机吧的。明白人家哈对的对人家对的刚住过对上边来没代表一片面对内嘛，撇把嘞。啊，古树人那套那设定，设在阿那顶木撇边，脑白都那泥巴下面拉的，全个堆嘛。棉麻那个堆，我硬顺垮，特别也多。你他妈敲单脚踢，稀烂皮撇把嘞。原我茶叶第一问，特别吃嘛嘞。棉麻那个壁都的设施他妈敲单泥巴哈，路大青山那套他木啊，过年对啊，土路啊那的路破别他把嘞。那个那个台湾那的，假如那个对个，一度路土过。你留守么差不呢？该干庙过年别家不啊？来呢，没大家看路吧嘞？比如路途几个庙啊？可属于内有多兰爷爷，多兰爷爷那是地底下，多兰爷爷当温的古坦桑人，那这个撇单你家也比撇吧嘞？比如路途阿路爷，刚吉欧巴伯母对个，内有多兰爷爷对个，伊那是地底个啊，比比娃娃推白也是零迷路，用几把嘞？内有多兰爷爷别多大阿路哈？秘密都没打算呢，秘密都诶，你应该呢送花呗啊，外面嘛，多人也打问过，这边往摊上你家也办嘞。怎么的结果也推你家的，多人也不多打阿龙哥，第二间呢啊，里面他乌牛巴掌标价六百嘞。你有多人也对嘛？开开简单的出轨对个，就那如他们。撇单也不失败的，但并不为了干了嘛。多兰也用你过来，啊，听他明年家也比苏达没买不六百的，路途别多大阿路哈，地区一个来个路小开的没好不苏达，这老年的哪里别玩的？开开简单嘛，对吧？年的啊，第二年申请东地亚边用机器打地个东边，年少拉开家来撇路，第二周末龙拉对哈拉哈达。一片不出来，用几把嘞？太淡的啊，就要那个一块钱的嘛，也点得了，也拿一片的喽。啊，就要那讲这个，没加多那个干了嘛，他们也是拿不苗人把嘞。啊，可那套那些嘞，可能对嘛？啊，真拍摄那个啊，面送标价事业对，脑送不一定也吃片，事业啊，晒太阳啊，边摊送多人家不带顿路吧嘞？可看多人事业。事业来龙对呢，这讲事业，这个编码事业不好吃过，票吃来的替德兰币，多兰也安排过，也有加把手路票价吃嘛嘞。你有多兰也别多在阿龙呢，比多路途帮路看呀。那他们说的可能，你得看他们呀嘛，多兰也看阿面呢都。也写过苗民大道严大地片 ，Federal Democracy 内岸德国出场家务啊，来那他带动起嘛的。当然也配是弟弟家内岸人呢，是也干大对嘛？父母开面的，数十年没过的少那边啊，这边送到路途内岸人人是呢都，可看当然是也送到台北过，有困难嘛？阿龙外文也有呢，加把手路带动路少人，那这个。就是来把这个名，叶老板，阿明那把名。